မင်္ဂလာပါဆရာကြီးမင်းတင်ခါရေးသားထားတဲ့တူသောဝတ္ထုတို့များစာအုပ်ထဲကဖျောင်းတိုင်နဲ့တူသောယောက်ျားလို့မြည်ရတဲ့ဝတ္ထုတို့လေးကိုဖတ်ပြပေးချင်ပါတယ်ကျွန်တော်ရဲ့ channel လေးကို subscribe မလုပ်ရသေးဘူးဆိုရင် subscribe လုပ်ထားပေးဖို့အတွက်တောင်းဆိုချင်ပါတယ်မြန်မာပြည်ကကြည့်ရှုနေတဲ့မိတ်ဆွေများအနေနဲ့ကျွန်တော်ကို support လုပ်ပေးခြင်းနဲ့ဆိုရင် VPN လေးဖွင့်ပြီးတော့ကြည့်ရှုပေးလို့လည်းရပါတယ်ခင်ဗျာဟုတ်ကဲ့ပါဒီနေ့ season လေးကိုစလိုက်ကြအောင်ခင်ဗျာဖျောင်းတိုင်နဲ့တူသောယောက်ျားဗဟံဘတ်တွင်မြမထမင်းဆန်ကြီးတစ်ဆိုင်ရှိခဲ့ဘူးသည်ထိုဆိုင်၏အမည်မှာရွှေညာသူဟု၍ဖြစ်၏ရွှေညာသူထမင်းဆန်၏ပိုင်ရှင်မှာအသက်အရွယ်အားဖြင့်30မြပင်မရှိသေးပေထိုဆိုင်ရှင်မိန်းကလေးမှာအညာဒေသမှအတော်တန်ကြွယ်ဝသောမိဘများမှပေါက်ဖွားလာသူဖြစ်၏တို့ရတွင်၎င်း၏မိဘများမှလည်းနှစ်တန်ကြာကပင်ရှေ့ဆက်နောက်ဆက်ဆိုသလိုကွဲလွန်းကြပြီးဖြစ်၏ထိုခါ၌သူမိတ်လေးသည်မိဘများ၏အမွေကိုရလိုက်တော်လဲဆွေမျိုးရင်းချဟု၍မရှိရကားစီးပွားရေးကိုမြည်သူမြည်ပုံလုတ်ကန်ရမည်ဟုမတွေးတတ်အောင်ရှိနေလေ၏ထိုအချိန်မှာပင်ငယ်ပယ်စဉ်ကထင်းချောင်းခဲ့သောဒေါ်ပုဆိုသည့်မိမကြီးသည်ကိုကိုရမဲ့ဖြစ်ကာရောက်ရှိလာလေသည်ထို့ကြောင့်ရွှေညာသူမိန်းကလေးမှာတိုးတိုးပေါ်တိုင်ပင်ဘက်လိုအပ်နေစဉ်အတွင်းဒေါ်ပုရောက်လာသဖြင့်အဆင်ပြေသွားလေသည်တော်ဘူးရဲ့တင်းတင်းမှာအတွင်းပစ္စည်းတွေကလည်းရှိလို့ဆွေမျိုးနှိဆက်ဆိုတာတွေကိုလည်းခေါ်ပြတော့မထားရဘူးဆွေမျိုးရင်းချရဲ့လို့ကလည်းမရှိပြန်ဆိုလို့အခက်ကြုံတော့မှာတော်ဘူးရောက်လာတာတင်းတင်းဖို့တော့ဝမ်းတာလိုက်တာထွက်ခါတော်ဘူးကလည်းဟဲ့တင်းတင်းနင်းကိုရှင်းရှင်းပြောရရင်နင်းကိုခင်လို့လို့လာတာမဟုတ်ဘူးငါမှယောက်ျားနဲ့ကွဲပြီးခိုကိုရမယ်ဖြစ်နေလို့ဒီအိမ်ကိုအရေးစွန်ပြီးလာခဲ့တာပဲဒီရောက်မှညီရဲ့မိဘငါကျေးဇူးရှင်တွေမရှိတော့ဘူးဆိုတာသိရတယ်။ဘယ်လိုအကြောင်းနဲ့ပဲရောက်လာရောက်လာတင်းတင်းတယောက်ထဲကိုထားပြီးတော့ထွက်မသွားပါနဲ့ဒေါ်ပုရဲ့။မသွားပါဘူးကုန်းတဲ့ကော်တာမသွားပါဘူး။ဒီကထွက်သွားပြီးငါဘယ်မှာနေရမလဲ။ဘယ်လိုစားရမလဲ။ညီလိုအမွေရထားတဲ့တတိမာလေးတယောက်နဲ့တူနေရတော့ငါ့ဖို့နေဖို့မပူရစားဖို့လည်းမပူရဝတ်ဖို့လည်းမပူရ။ဟိဟိငါဒီလောက်မိုက်ပါမလားတင်းတင်းရဲ့။ကဲဒီလိုဆိုရင်တင်တင်ငငယ်တော့ကဒေါ်ပုကြီးဘာဖြစ်လို့ဒင်းကထွက်တော့တာလဲ။အော်ဒါလား။အဲ့ဒါကညီတို့အဖေထောင်ထားတဲ့အဝေးပြေးလော်ရီကားကြီးကဒရိုက်ဘာကိုစုံတုတ်ကြီးနဲ့ခိုးရလိုက်ပြေးတာ။အဲ့ဒီတော့ငါကယူရိုမိုက်တုံးညီတို့အရွယ်လောက်ရှိသေးတယ်။ဟင်အင်းတင်တင်ကတော့ယူလည်းမယူဘူးမိုက်လည်းမမိုက်ဘူး။ဒါကြောင့်ညီအပြိုးကြီးဖြစ်နေတာပေါ့။ငါမှတော့အသက်စိတ်တော့မှမပြေသေးခင်ကကိုတို့ကြီးအမှုကောင်းတာနဲ့လိုက်ပြေးမိတာအဲ့ဒီမှာရေတိတ်နဲ့တော်တာပဲအဲ့လိုလိုက်ပြေးပြီးနောက်တော့ကိုစံတုတ်ကြီးနဲ့ဘာဖြစ်လို့ကွဲသွားတာလဲမကွဲလို့ရမလားတင်တင်ရဲ့အဲ့ဒီလူကြီးကသူ့ကိုယ်သူလူပြိုကြီးဆိုပြီးငါ့ကိုညာပြီးခိုးသွားတာသူတို့မျိုးလည်းရောက်ရောတားကြီးမယားကြီးရှိတယ်ဆိုတာသိရတော့တာပဲအဲ့ဒီကနေနောက်ဘယ်လိုဖြစ်တာလဲဒီလိုဟေးကိုစံတုတ်ကြီးကငါ့ကိုပကုဆိုင်ကနိုင်ဘက်မှာအိမ်ခန့်လေးငှားပြီးထားတယ်။အစကတော့တရက်ချားနှစ်ရက်ချားငှားစီကိုလာတယ်။ဈေးဘိုးတွေပါလေလဲမှန်မှန်ပြီးတယ်။နောက်တော့တလားနေလို့တောင်းမှတစ်ခေါက်ရောက်မလာတော့ဘူး။အဲ့လိုမရောက်တဲ့အခါမှာအစမှာတော့ငါအတော်ကိုပဲအားငင်မိတယ်။နောက်တော့လဲဒင်းမလာတာကိုပဲငှားဖို့ပွဲတော်ကြီးဖြစ်နေတော့တာပဲ။ထို့အခါတင်းတင်းသည်မျက်လုံးလေးကြောင်သားဖြင့်ဒေါ်ပုမျက်နှာကိုလှမ်း၍ကြည့်ရင်ဘယ်လိုကြောက်ဥစံတုတ်ကြီးမလာတာနဲ့ဒေါ်ပုအတွက်ပွဲတော်ကြီးဖြစ်ရတာတော့ဟဲ့အဲ့ဒီချိန်မှာငါနေတဲ့အိမ်ရဲ့မြေဆောင်ထိုးမှရှိတဲ့မိကျက်ကြောက်တို့တွေ့ကြိတ်တို့တေချိုးတို့ရောင်းတဲ့ကလားနဲ့တိတ်တိတ်ပုံဖြစ်နေတာကိုဟင်ဒေါ်ပုကြီးကလည်းယောက်ျားတယောက်ယူပြီးပြီပဲမကောင်းမှန်းသိရင်ရတန်းကရက်လိုက်ပေါ့ထပ်ပြီးရှုပ်သွားသေးတယ်ထို့အခါဒေါ်ပုသည်အနည်းရှိစေးဘောလေးကိုကောက်ယူ၍မင်းကြီးရှိုက်ဖွာရင်ယောက်ျားဆိုတာငါအဖို့တော့ဖျောင်းတိုင်တူလေးတထိုင်လောက်တောင်တန်ဖို့မထဘူးဟဲ့ဒါပေမဲ့မိမရှိတဲ့ညမှာဖျောင်းတိုင်တူလေးကလည်းသုံးဝင်နေပြန်ရောမဟုတ်လားညာရေးညတာမှာဖျောင်းတိုင်တူကလေးတထိုင်တောင်မရှိရင်မဖြစ်သလိုပဲယောက်ျားဆိုတဲ့တရဝဟာလည်းတခါတလေစန်းတဝဝနဲ့ရှောက်ရမယ့်အဖြစ်မျိုးမှာလိုအပ်တယ်သူအခါတင်းတင်းသည်ဒေါ်ပုကြီးစကားကိုနားထောင်ရင်းတခက်ခက်ရဲမောလေသည်
ရဲ့ပြီးနောက်ဒေါ်ဘူးပြောလိုက်တော့မှယောက်ျားတွေဟာဖျောင်းနိုင်ဖြစ်သွားတော့တယ်အဆက်ပဲဟဲ့ငါအတွက်တော့ယောက်ျားဆိုတာဖျောင်းနိုင်ပဲငါပြောမယ်ငါကသေးကြောက်တတ်တယ်ပြီးတော့အိမ်သားလည်းညဘက်မှတက်လိရှိတယ်အိမ်သားတက်တဲ့အခါမှာငါယူထားတဲ့ယောက်ျားအားလုံးဟာအိမ်သားအပြင်ဘက်မှာမတ်တက်ကလေးရပ်ပြီးစောင့်ခိုင်းတာပဲယောက်ျားမရှိတဲ့အခါကျအိမ်သားတွေကရေအိုးနှုတ်ခမ်းပေါ်မှာဖျောင်းတဲ့အတူလေးကိုထွန်ပြီးတက်ရတာပေါ့အဲ့ဒီတော့ငါကယောက်ျားဆိုတာညဘက်အိမ်သားတင့်ရင်အဖော်လိုက်ခိုင်းဖို့လောက်ပဲသဘောထားတာဒင်းတို့မရှိရင်ဖျောင်းတဲ့အတူလေးအားကိုရတာပဲတင်းတင်းမှာဒေါ်ဘူးကြီးစကားကိုသဘောကျတဲ့ဖြင့်တခက်ခဲရဲနေလေသည်ထို့အခါဒေါ်ဘူးကဒီမှာတင်းတင်းငါမရှိရင်ညီလေးယောက်ျားယူချင်းယူမယူချင်းတော့ညာရင်ညာတာမှအခက်တွေ့လိမ့်မယ်ဟင့်အင်းတင်းတင်းယောက်ျားမယူပါဘူးဒါပေမဲ့ဒေါ်ဘူးကြီးလိုလေယောက်ျားတွေကိုဖျောင်းတိုင်လို့သဘောမထားပါဘူးအထက်တွင်ဆိုခဲ့သည့်အတိုင်းဒေါ်ဘူးကြီးရောက်လာပြီးနောက်တင်းတင်းဖို့စဆာရရာဆင်ပြေသွားခဲ့ပြီဖြစ်သည်နောက်ဆုံးတွင်မြည်သည့်စီးပွားရေးမှမလုပ်ဘဲမိမသားနှစ်ဦးတိုက်ကြီးတစ်လုံးအတွင်း၌နေထိုင်ခြင်းသည်မသင့်တော်ဟုဒေါ်ဘူးကဆိုသည်ဖြင့်ဒုတိုက်အင်ကြီးကိုရောင်းချကာရန်ကုန်မြို့ဗဟန်းဘက်တွင်အတော်တန်ကြယ်၍အတော်တန်တက်ရက်သောအင်္ဂလိပ်တစ်လုံးပါသည့်မြေခွတ်တစ်ခွတ်ကိုဝယ်ယူလိုက်၏လွန်စွာကောင်း၏ဒေါ်ဘူးကြီးသည်ခြေပြုတ်ရင်း၌ကုညီရန်အတွက်မိန်းကလေးနှစ်ဦးကိုလည်းခေါ်ထားလိုက်လေ၏ထို့ပြင်ယောက်ျားလေးစပွဲတို့၃ဦးကိုလည်းတလ30ဖြင့်ငားရန်ထားလေသည်တင်းတင်းမာမူကောင်တာစပွဲ၌ထိုင်၍ငွေသိမ်းခြင်းနှင့်သွားကြထိုးတန်ပေးခြင်းအလုပ်ကိုသာလုပ်ရလေသည်တင်းတင်းတို့၏ရွှေညာသူထမင်းဆိုင်မှအထက်လူကြိုက်များသောဟင်းမှပဲကြီးနဲ့နဲ့မကြီးရွတ်တုတ်ပင်ဖြစ်သည်တင်တင်တို့ဤဆိုင်တွင်ထမင်းလားကပြေးစားရန်အတွက်လူတယောက်လာ၍ပြောသည်ဖြင့်တင်တင်တို့ကလက်ခံလိုက်လေ၏ထို့သူအမည်မှာကိုအုံးသာဟူ၍ဖြစ်သည်ကိုအုံးသာသည်အစိုးရယုံကြည်တယုံမှ BC ခေါ်ဌာနခွဲစည်းကြီးဖြစ်သည်၎င်းကိုအုံးသာသည်ထမင်းစားသောအခါတိုင်း၌စားပေါ်သည်စားလေးသည်အချင်းပေါ်သည်အယိုးများသည်ဟုအစဉ်သဖြင့်ကြီးများလေးရှိသည်ထို့ကြောင့်တင်တင်နဲ့မကြာခဏစကားများရလေတော့သည်တင်တင်သည်ကိုုံးသာကြီးနဲ့စကားများတိုင်းဒေါ်ဘူးကြီးအားကိုုံးသာကြီးကိုတင်တင်ဖြင့်ကြည့်လို့မရဘူးအဲ့ဒါဒေါ်ဘူးသူ့ကိုယူလိုက်ပါလားဒါမှဒေါ်ဘူးညဘက်အိမ်သာတင်အိမ်သာနာမှာစောင့်ရတဲ့ဒုက္ခသူတွေ့တော့မှာညဘက်အိမ်သာတက်ဖို့တော့ဒီကောင်မျိုးကိုမြူးချင်မောင်းဟဲ့ဖျောင်းထိုင်အတူလေးတတိုင်းရှိရင်ပြီးတာပဲဒီလူကြီးဟာမျိုးဟာဒေါ်ဘူးပြောသလိုဖျောင်းတိုင်တတိုင်းလောက်ပဲသဘောထားဖို့ကောင်းတယ်ထို့သူပြောလိုက်လျင်ဒေါ်ဘူးကြီးကတဟဲဟဲရဲရင်အချို့ကက်ဆီနိုတဲ့လူတွေကဖျောင်းတိုင်ကိုကြာကြာသုံးရအောင်ဆိုပြီးရေစိန်ထားလိရှိတယ်အဲ့ဒီရေစိန်ထားတဲ့ကက်ဆီနိုဖျောင်းတိုင်ဟာထုံးတဲ့အခါမှာတိတ်ပြီးအသက်မြည်တယ်ဟောဒီအုံသာဆိုတဲ့ကောင်လဲပြက်တော့ပြက်တော့နဲ့ရေစိန်ဖျောင်းတိုင်ကြီးမီးထွန်းရတယ်လို့ပဲတင်တင်တို့သည်ဆိုင်တွင်ဈေးကြီးအုံသာလာဘေးဖြင့်စတင်စားတော့ပြီးမကြာမီ၌ပင်အခြားလူတယောက်လည်းလာဘေးဖြင့်စားတော့ပြန်သည်သူသည်မှာကိုညိုဆိုသူဖြစ်သည်၎င်းကိုညိုသည်ပကြီးဆာတယောက်ဖြစ်သည်သူသည်ထမင်းလာကပြေး၍စားသည်ဆိုတော့လဲဆိုင်သို့မှန်မှန်လာသည်မဟုတ်တခြားတွင်အစဉ်သင့်သလိုစားခြင်းစားလိုက်သည်တခါတရံတလာလုံးတွင်ဆယ်ရက်လောက်သာလာ၍စားလေရှိသည်ထို့ကြောင့်၎င်းလာ၍စားသောနေများ၌တင်တင်တို့အနေဖြင့်မစဖြစ်သောရင်းများအတွက်ထောက်ထားကဟင်းပိုများထည့်ပေးလေရှိသည်တို့တို့ထည့်ပေးသည်ကိုဈေးကြီးကိုုံးသာကမနာလိုမရှုစိတ်ဖြစ်လေရှိ၏တင်တင်သည်ကိုညိုနှင့်ပတ်သက်၍ဒေါ်ဘူးအားဒေါ်ဘူးကိုညိုကြီးဟာကြီးတော့မများဘူးအားကျင်တဲ့နေမှာလာပြီးစားတယ်ဒါပေမဲ့သူလာတိုင်းအရင်နဲ့လေးကပါလာတာကြီးပဲဒေါ်ဘူးအဲ့ဒီကိုညိုကြီးကိုယူလိုက်ပါလားဒါမှညာဖက်အိမ်သာတက်တဲ့အခါမှာတဲမကြောက်တော့မှာပေါ့တွေ့ခါဒေါ်ဘူးကအိမ်သာအဖော်လိုက်ဖို့သုံးယုံကတော့ဒီလိုအယက်သမားမျိုးမြူသေးဘူးဖျောင်းတိုင်တထုတ်ဝဲထားမယ်ဟိကိုညိုကြီးကသဘောကောင်းပါတယ်ဒေါ်ဘူးရဲ့ဒီလိုမျိုးသဘောကောင်းတာပါဟဲ့သူကဘာနဲ့တူတယ်လဲဆိုတော့ထွန်းထားတဲ့ဖျောင်းတိုင်နဲ့မတူရေရာခြေလို့သက်စစ်ထွန်းထားတဲ့ဖျောင်းတိုင်နဲ့တူတယ်အဖော်ပေါင်းနဲ့ထွန်းထားတဲ့ဖျောင်းတိုင်ဆိုတော့ကြာကြာမခံဘူးအရေးပြော်သွားတော့တာပဲသူတို့အချင်းချင်းအပူတွေဟပ်ပြီးအေးပြော်သွားတော့တာပဲအဲ့ဒီမောင်ညိုတို့လိုယောက်ျားမျိုးကအဖော်အပေါင်းနဲ့တွေ့ရင်အိမ်ကိုတတိမရပဲပျော်သလိုနေမဲ့ယောက်ျားမျိုးပဲဒ
ဒင်းကိုယူတဲ့မိမကတော့ပလင်းခွန်ရောင်းစားရမယ်တို့ကတော့ဝေးသည်ထို့နောက်တွင်ကလာဘေးစားသောဘေးရင်ဆရာတယောက်ရောက်လာပြန်သည်တို့ဘေးရင်ဆရာ၏အမည်မှာကိုပါလက်ဟူ၍ဖြစ်သည်၎င်းကိုပါလက်သည်ထမင်းဆိုင်သို့ရောက်သည့်အခါ၌ယနေ့အဖို့ဘယ်နှစ်ယောက်ကိုဘေးရင်ဟောခဲ့ရသည်ဟောခဲ့ရသောပုဂ္ဂိုလ်များထဲတွင်မြေမြအစဉ်တမ်းမြင်သောသူများပါသည်ညံပူဇော်ကမြေမြကတော့သွားသည်စသဖြင့်မြေသူတစုံတယောက်ကမျမမေးပါပဲလျက်ပြောလေရှိသည်တို့ရတွင်များသောအားဖြင့်ထမင်းလားကကိုကြည်အောင်ပေးနိုင်သည်ဟု၍မရှိဘဲအစဉ်သဖြင့်ငါးချက်တစ်ဆယ်ကြံနေလေရှိသည်ထို့ကြောင့်တင်တင်ကဒေါ်ပုအားဒေါ်ပုဘေးရင်ဆရာဥပါလက်တို့လိုယောက်ျားမျိုးကဘယ်လိုဖြောင်းနိုင်နေပါသလဲယင်သူကဝါဆိုဖြောင်းနိုင်လိုမျိုးဝါဆိုဖြောင်းတိုင်ဟာလဲကြီးလိုက်ရင်တော့ဟိတ်နဲ့ဟန်နဲ့တကယ်တကယ်ကြီးလိုက်တော့ဘာမှလဲဟုတ်တာမဟုတ်ဘူးဖြောင်းတိုင်ကလဲပွားစီစီနဲ့အထဲမှာလေခိုးနေတာတွေလဲပါသေးတယ်ထွန်းတော့လဲကြားကြမခံဘူးဘေးရင်ဆရာကိုပါလက်တို့လိုလူကလည်းအဲ့လိုလေသိမ့်များတာဤသို့နဲ့တင်တင်တို့ဆိုင်သည်တဖြည်းဖြည်းအသားကျ၍လာလေတော့သည်စားတော့သူများမှလည်းဆိုင်းလက်ရာကိုတည်သောအဖြစ်သို့ရောက်လာလေ၏စားတော့သူများမှလည်းဆိုင်းလက်ရာကိုတည်သောအဖြစ်သို့ရောက်ရှိနေသည်ဖြစ်ရာဖွင့်ကားစားကဲ့သို့ရောင်းရသည့်နေ့အလွန်ရောင်းရပြီးမရောင်းရသည့်နေ့ချက်ထားသောထမင်းများပိုနေသည့်အဖြစ်သို့မရောက်တော့ပေရောင်းရသောပကံအရေအတွက်ပုံမှန်ကဲ့သို့ပြတ်သွားလိမ့်မည်တင်းတင်းသည်ထူလုံငန်းအပေါ်၌အကျိုးမြတ်တည်တည်တာတာရလာသည်ဖြစ်ရာအလုပ်ပေါ်တွင်ရခင်ကထက်စိတ်ဝင်စား၍လာလေတော့သည်ဤသို့နေလာခဲ့ရာတနေ့တွင်ဆိုင်သို့လူတူရောက်ရှိလာလေသည်သူသူသည်ဆိုင်ဤထောင်ဆုံးစပွဲတွင်ရွေးထိုင်ပြီးထမင်းစားမယ်ဝတ်သားနဲ့ပေးပါအဲ့ဒါပတ်စံဘယ်လောက်ကြလဲဟူ၍မေးလိုက်ရာတင်းတင်းကစားပြီးမှပေးလဲရပါတယ်ရှင်ကျုပ်ကထမင်းအပိုပကံနေမေးဘူးဗျတခါတည်းတွေ့လို့ရပါတယ်ဘလောက်ကြလဲအဲ့ဒါစားပြီးမှပေးပါဟူ၍တင်တင်ကပြောရာသူလူကဘလောက်ကြတယ်လဲဟုထမေးသည်ငါးချက်ကြပါတယ်ဟုတင်တင်ကပြောလိုက်ရာသူသူသည်ငါးချက်တန်တည်းရထုတ်ကဇပွဲတုကလေးအားဟဲ့တငယ်တမငါးချက်ထမင်းဟင်းတွေလာချပြီးရင်မင်းတို့လည်းအနားမလာချနဲ့ဘာယူအောင်မလဲလို့လာမမေးနဲ့ဘာမှမယူဟူ၍ပြောလိုက်လေသည်တင်နေသည်သူသူအားထူးဆန်းတဲ့ကဲ့သို့ကြည်နေလေတော့သည်တို့ချင်း၌ပင်စပွဲတို့ကလေးသည်ထမင်းဟင်းတို့เสียငပြားရီတို့ကိုသူ၏စပွဲသို့လာ၍ချပေးသည်ထို့နောက်လက်ဆေးစလုံးလေးလာ၍ချပေးပြီးလျှင်သူသူ၏စပွဲမှရှောင်၍သွားချသည်သူသူသည်လက်ကိုဆေးပြီးနောက်သူ၏ထမင်းပကံပေါ်သို့ဟင်းပကံတစ်ခုလုံးကိုပေါက်ချလိုက်သည်ပြီးလျှင်တို့เสียများကိုတကြွကြွဝါး၍ခတ်တုတ်တုတ်ခတ်လွားလွားစားလိုက်ရာခနာချင်းပင်ပြီးသွားလေတော့သည်ထို့နောက်လက်စေးလက်တုတ်ခါသွားချားထိုးတံကိုမျမတောင်းပဲထွက်သွားလေတော့သည်နောက်တနေ့တွင်လည်းသူသူရောက်လာပြီးလင်တင်တိစပွဲပေါ်သို့ငါးချက်တံတည့်တင်သွားပြီးဝတ်သားနေဟုပြောကယမနေ့ကထိုင်ခဲ့သောဒေါန့်စပွဲသို့သွား၍ထိုင်လေသည်ထမင်းပကံတဲ့သို့ဟင်းပကံတစ်ခုလုံးပုံချကစားတော့၍ထွက်သွားပြန်လေသည်သူသူသည်ဤနေ့အတိုင်းတလားခန့်စားတော့လာခဲ့ပြီးဖြစ်၏လာသည့်အခါတိုင်းဝတ်သားနေဟုပြောကစားသွားပြီးဤသူကိုမြအပေါ်စကားပြောခြင်းမရှိခဲ့ပေတင်တင်အပါဝင်တဆိုင်လုံးသည်သူသူအားကောင်းစွာမှတ်မိနေပြီဖြစ်သည်သူသူသည်မြေလျင်ဆိုင်သို့မရောက်ခင်ကပင်ဝတ်သားနေတပွဲဟုကြိုတင်၍អော်ထားလိုက်သည်ထမင်းလာကပေးစားသောဈေးကြီးဦးအောင်သာပကြီးဆရာကိုညူဘေးရင်ဆရာကိုပါလက်တို့ပင်၎င်းအားမှတ်မိနေပြီဖြစ်သည်တနေ့တွင်သူသူတို့သည်ဆိုင်တဲသို့ဝင်လာပြီးတင်တင်းစပွဲပေါ်သို့ငါးချက်တန်တွင်တင်လိုက်ပြီးလျှင်ဘေးရင်ဆရာကိုပါလက်ကထုံးစံအတိုင်းဝတ်သားနယ်ပဲလားမိတ်ဆွေဟုမေးလိုက်သည်သူသူသည်ဘေးရင်ဆရာကိုပါလက်အားအံ့ဩသောမျက်နှာဖြင့်ကြည့်လိုက်သည်ထို့နောက်ခမည်းကဒီဆိုင်ရစပွဲတို့လားမဟုတ်ပါဘူးဗျာကျုပ်ကဘေးရင်ဆရာပါဘေးရင်ဆရာဘာဖြစ်လို့ထမင်းဆိုင်ကိစ္စမှာဝင်ပြီးပြောရတာတော့စပွဲတို့လှုပ်ချင်လို့လေ့ကျင့်နေရလားစပွဲလို့လို့ချင်ကျုပ်ထိုင်မဲ့စပွဲကိုသွားပြီးတော့အဝတ်နဲ့တုတ်လိုက်ဟိုမှာဟင်းဆက်တွေကျနေတယ်သူတို့ပြောလိုက်သည်တွင်ဘေးရင်ဆရာကိုပါလက်လည်းရှက်ချင်းဒေါသဖြစ်ခြင်းတို့ကြောင့်မျက်နှာတစ်ခုလုံးနှီးရဲသွားလိုက်တော့သည်ကျုပ်ကဘာဖြစ်လို့စပွဲတို့လောရမှာလဲကိုပါလက်ကဒေါနဲ့မောနဲ့ပြန်ပြောလိုက်သည်ခမရကဘာဖြစ်လို့ဝက်သားနဲ့စားမလာလို့မေးရတာလဲဒါစပွဲတို့မေးရမယ်စကားဗျဒီမှာကိုလူ
ဥကြောင့်ကြောင့်မလို့နဲ့နားသွားမယ်သူတို့ပြောဆိုပြီးလင်သူတို့ဒီ၎င်း၏နေရာသို့သွားပြီးထမင်းပကံတဲ့သို့ဟင်းများတွန်ချကာစားတော့နေလေတော့သည်သူတို့ထွက်သွားသောအခါ၌ပေရင်ဆရာကိုပါလက်ကအနိနာမသူများအားအရှိပြေစိတ်သောငါကျုပ်ကလည်းသတိမထားမိဘူးဒီချိန်မျိုးမှာဒေါသဖြစ်တတ်တယ်ကျုပ်လက်ပေါ်မှာအင်္ကာနင်းပြီးစမ်းပေါ်မှာစေတံရောက်နေတယ်ဟူ၍ပြောလိုက်ရာအနိမပကြီးဆရာကိုညိုကြီးကဒီမှာဘေးရင်ဆရာကြီးလက်ပေါ်အင်္ကာနင်းလို့လည်းမဟုတ်ဘူးခေါင်းပေါ်မှာယာဟုနင်းလို့လည်းမဟုတ်ဘူးခမားပါဇက်ကြီးငင်းငင်းမနေလို့ဖြစ်တာဟိုလူမှာဘာအပြစ်မှမရှိဘူးသူ့ဘာသာသူကြက်တယ်ပဲစားစားဝက်တယ်ပဲစားစားခမားလို့မှမဟုတ်တာသူတို့ပြောလိုက်တော့အခါကိုပါလက်ကဒီမှာပကြီးဆရာခမားမသိဘူးလားမတ်စ်ဆိုတဲ့အင်္ကာချိုဟာလက်ပေါ်ကိုဒီဂရီကိုက်နင်းလိုက်ရင်တိတ်ပြီးဆိုးတယ်ကိုလူကပြီးတော့ကျုပ်ကကံညံ့နေတာစနေထူလအဝါအန္တရာယာဟုပြတ္တန္တရာစားနေတဲ့အချိန်ပြဘေးရင်ဆရာကထို့သို့ပြန်ပြောလိုက်သည်တို့ရတွင်ပကြီးဆရာကိုညိုကရပ်ပန္တရာတွေဂွတ်တန္တရာတွေတော့ကျုပ်မသိဘူးပြခမရဟာရှာရှည်တဲ့လူတယောက်ဖြစ်တာတော့သိကြတယ်ဘာတန္တရာတွေပဲရောက်ရောက်ခမရဟာလည်းရင်ရိုက်ခံရမှပြီးမဲ့လူစားပဲဟူ၍ပြောလိုက်လေသည်ထို့နောက်၎င်းတို့လည်းထမင်းစားပြီးအရှုရှုထွက်သွားကြသည်တွေ့ခါတင်တင်ကဒေါ်ပုအားဒေါ်ပုရေဟိုဖျောင်းတိုင်ကဘယ်လိုအစားလဲဟုမေးလိုက်ရာဒေါ်ပုကအဲ့ဒီဖျောင်းတိုင်ကတော့အစမ်းပဲဟဲ့သူကဘာနဲ့တူတယ်လဲဆိုတော့6တိုင်ထုဖျောင်းတိုင်နဲ့တူတယ်မာကြွကြွနဲ့ဒါပေမဲ့ထွန်းလို့တော့သိပ်ကောင်းတယ်မီးတောင်ကြီးတယ်ဖျောင်းဆက်သိပ်ပြီးမကြောက်ဘူးကွန်အောင်လောင်းတယ်ဆိုင်တိုင်းမှာလည်းဝယ်လို့မရဘူးသူက6တိုင်နဲ့တီးတန့်ထုတ်ပြီးရောင်းလာထို့နောက်ကာလတွင်ကရွှေညာသူထမင်းဆိုင်သူလူတယောက်ထမင်းလကပေးစားရန်ရောက်ရှိလာပြန်သည်သူသူအားဒုပူကြီးကခရစ်မတ်ဖျောင်းတိုင်ဟုပေးထားလိုက်သည်ရှေးခါကခရစ်မတ်ကာလတွင်၃ရက်အတွက်အင်္ဂလန်မှတိုက်ရိုက်တင်သွင်းသောတပေတိတိရှေးလျားသည့်ခရစ်မတ်ဖျောင်းတိုင်တစ်မျိုးရှိခဲ့ပူသည်ဆို၏ဖျောင်းတိုင်ဤအယောင်မှာလဲမိုးပြာရောင်ပန်းနုရောင်အနီရောင်အဝါရောင်ဟု၍ရောင်စုံရှိသည်ဖျောင်းတိုင်ဝယ်လင်းဖျောင်းတိုင်တင်၍ထွန်းရန်အတွက်လက်ကင်ပါသောခွက်ကလေးများပင်အပိုရရှိသည်ဆို၏ထိုသူ၏ဘိုးဆန်ချင်းကိုအကြောင်းပြု၍ဒေါ်ပူကြီးကခရစ်မတ်ဖျောင်းတိုင်ဟုအမည်ပေးထားခြင်းဖြစ်သည်ထိုသူ၏အမည်မှာလည်းမြန်မာအမည်ရိုးရိုးမဟုတ်အင်္ဂလိပ်မြန်မာကာပြားအမည်ဖြစ်သည်၎င်း၏အမည်မှာစန်နီဘတ်တူဟု၍ဖြစ်သည်၎င်းသည်ဥဘတူ၏သားစန်နီဖြစ်ဖွယ်ရာရှိသည်၎င်းစန်ဒီသည်စကားပြောသောအခါ၌အင်္ဂလိပ်စကားများညှက်၍ပြောတတ်သည်လွန်စွာလဲယဉ်ကျေးသိမ့်မွေ့၏များသောအားဖြင့်၎င်းဝတ်သောအဝတ်အစားများမှာဘောင်းမီနှင့်စပိုးရှက်သာဖြစ်သည်ရုပ်ရည်မှာလဲဘူကာပြားတူးနှင့်သာတူနေတော်သည်စန်ဒီသည်နိုင်ငံခြားကုမ္ပဏီတစ်ခုမှအသေးစားကိုယ်စားလှယ်လေးဖြစ်သည်ကုမ္ပဏီလို့ဆိုသည်မှာလဲမေမေရရမရှိလာပေလာကမှမူမှန်မှန်ရသောဟု၏စန်ဒီသည်ရေကူးခြင်းတင်းနဲ့ရိုက်ခြင်းပျော်ပွဲစားထွက်ခြင်းစသောပျော်ရွှင်ဖွယ်ရာကောင်းသောအလုပ်များဖြင့်သာအချိန်ကုန်လျက်ရှိတော်သည်စန်ဒီနောက်တွင်ထမင်းလကပေးသူတယောက်တိုးလာပြန်သည်သူသည်မှာရုံတရုံမှအရာရှိသူဖြစ်သည်အရာရှိဟုဆိုတော်လဲလစာအားဖြင့်များလာသည်မဟုတ်သို့သောခိုက်ဆိုင်ကောင်းလာသည်သူသည်မြေမှာကိုတောင်းရွှေဟု၍ဖြစ်သည်ဤနေရာ၌တင်တင်ဤဆိုင်တွင်သမဲလာကပေးစားသူများ၏စည်ရင်းကိုပြန်လည်၍တင်ပြရမည်ယေဆုဖျောင်းတိုင်နှင့်အတူသောစေကြီးကိုအုံးသာတက်စိတ်ထွန်းသောဖျောင်းတိုင်နှင့်အတူသောပကြီးဆရာကိုညိုဝါဆိုဖျောင်းတိုင်ကဲ့သို့လေခု၍ပွားရောင်ရောင်ဖြစ်နေသောဘေးရင်ဆရာကိုပါလက်ကြောက်ဖျောင်းတိုင်နှင့်အတူသောဥဆက်ဆက်လူသာခရစ်မတ်ဖျောင်းတိုင်နှင့်အတူသောစန်နီဖတူယခုနောက်ဆုံးရရှိလာသူကအရာရှိကိုတောင်းရွှေတို့ပင်ဖြစ်သည်၎င်းကိုတောင်းရွှေကိုမူဒေါ်ပူကြီးကနေပူမိ၍တွန့်လိန်နေသောဖျောင်းတိုင်ဟုတင်စားခေါ်ဝေါ်လေးရှိသည်၎င်းဖျောင်းတိုင်နှင့်တူသောယောက်ျား6ဦးတို့နှင့်ကြောက်ဖျောင်းတိုင်နှင့်တူသည့်သူမှလွဲ၍ကြံ9ဦးစလုံးသည်ရွှေညာသူတင်တင်အားတစ်စိတစ်ဆောင်သို့မဟုတ်တိတိတသာပူပန်းချသည်တို့ရတွင်တင်တင်သည်ကဆင်းနေသောကိုဦးသားကြီးအားမျက်နှာသာမပီးအရတောက်လေးရှိသောပကြီးဆရာကိုညိုကြီးကိုလည်းအယောမဝင်ဘေးရင်ဆရာကိုပါလက်ကိုမူစိတ်ထဲမျှမထက်ကြောက်ဖျောင်းတိုင်နဲ့တူသော
ူသားမှမူတင်တင်နဲ့အဆက်ဆက်မရှိသူသူကလည်းတင်တင်ကိုရှိသည်ဟူ၍မျှပင်မတင်ထို့ကြောင့်တင်တင်ဤမေတ္တာပန်းကိုသူနိုင်ငါနိုင်အပြိုင်ကျဲရမည်သူဟူ၍စံဒီနဲ့ကိုတောင်းရွှေသာရှိသည်ကိုတောင်းရွှေမှမူသမင်းဆိုင်သို့လာတိုင်းတင်တင်ဤရှိတွင်အလုတ်မြည်များများကြောင့်တပည့်များမှလည်းမိမိကမြည်မျှပင်တင်ပြပေးသည်ဖြစ်စေမတက်ကြွ၍မိမိသာလင်ပေးမရကြောင်းရုံစင်းလင်အိမ်ပြန်ခဲ့လင်လည်းမိမိမှာတကိုယ်ရတခါရဖြစ်၍မိမိဘဝမှာခန်းချောက်လျက်ရှိကြောင်းပြက်ခတ်ပြောဆိုလေတော့သည်စန္ဒီမာမူထို့သို့ကမဟုတ်မိမိယနေ့မြည်သည့်နေရာသို့ပျော်ပွဲစားထွက်ကြောင်းမြည်မျှပြောကြောင်းပျော်ပွဲစားမှအပြန်ဘကိုးသို့အရောက်တွင်ရွှေသားလျောင်းဖျားသို့ဝင်ရောက်ဖူးမြော်ကြရာပျော်ပွဲစားထွက်သူများသည်နှောသားဖြင့်ပြုလုပ်ထားသောဘူးခွက်များကိုအလူရဲ့ဝဲကြကြောင်းထို့ကြောင့်တင်တင်အတွက်၎င်းကလည်းတတိယကတုတ်ဘတ်ပဝါထက်ရန်ဘူးပိုင်းလေးနဲ့လက်ဝတ်ရတနာများထက်ရန်လေးတောင်ဘူးလေးဝဲလာခဲ့ကြောင်းပြောဆိုကတင်တင်အားလက်ဆောင်ပေးလေသည်ခရစ်စမတ်နေ့ဆိုကခရစ်စမတ်လက်ဆောင်ပေးသည်မွေးနေ့ဟူ၍မွေးနေ့လက်ဆောင်ပေးသည်၎င်းသည်မြည်သည့်အခါမြစိတ်အညစ်ကိုမတွေ့ရအမဲပျော်ရွှင်နေပြီးဆိုင်သို့လာလျင်လေလေတချွန်ချွန်နဲ့လာလေရှိသည်တင်တင်ကလည်းစန္ဒီအားမျက်စိကျ၍နေပြီဖြစ်သည်နောက်ဆုံးတွင်စန္ဒီနှင့်တင်တင်တို့သည်ချစ်သူဖြစ်သွားကြလေတော့သည်ထို့နောက်မင်္ဂလာဆောင်ရန်အတွက်ဖိတ်စာများပင်ဝေလိုက်ကြပြီဖြစ်သည်တင်တင်သည်ကိုဦးသာကိုညိုကိုပါလက်ကိုတောင်းရွှေတို့အားတင်တင်မင်္ဂလာဆောင်ကိုလာဖြစ်အောင်လာရမယ်နော်ဟုပြော၍ဖိတ်စာများပေးလိုက်ပြီဖြစ်သည်ဖိတ်စာရသောနေ့တွင်အခါတိုင်း၌သမင်းပကံစားလိရှိသောကိုတောင်းရွှေသည်သမင်းပကံပင်ကုံအောင်မစားနိုင်ဘဲပြန်သွားရှာသည်ဗေဒဆရာကိုပါလက်ကမူတင်တင့်အားဟိုထောင်းကစပွဲမှာနေတိုင်းသမင်းစားတဲ့လူကိုတော့ဖိတ်စာမပေးဘူးလားပေးရမှာပေါ့ကိုပါလက်ရဲ့ဒါပေမဲ့သူ့နာမည်ကိုတင်တင်မှမသိဘဲနဲ့ဒီလိုဆိုရင်ဖိတ်စာလို့တခုကျုပ်ကိုပေးထားသူလာတော့နာမည်မေးပြီးဖိတ်စာပေါ်မှာရေးပြီးပေးလိုက်မယ်ကိုပါလက်ကထို့သူပြောလိုက်ရာတွင်တင်တင်ကသဘောတူသဖြင့်ဖိတ်စာအလုပ်တစ်ခုပေးလိုက်သည်ညမကြမီ၌သူသူသည်သမင်းဆိုင်တွင်သို့ဝင်ရောက်လာလေတော့သည်တွေ့အခါကိုပါလက်ကသူသူအားမိတ်ဆွေနေမယ်ဘလို့ခေါ်သလဲခမရဘာလို့ဖို့တော့မင်္ဂလာဆောင်ဖိတ်ချင်လို့ပါဟုကိုပါလက်ကပြန်၍ပြောလျင်သူသူကခမရကအသက်ကြီးမှမင်္ဂလာဆောင်မလို့လားမင်္ဂလာဆောင်မှာကကျုပ်မဟုတ်ပါဘူးတင်းတင်းဆောင်ပါပါတင်းတင်းဆိုတာဘသူတို့ကျုပ်မှမသိပဲဒီဆိုင်ရှင်မင်္ဂလိလီဟိုမှာထဲနေရလေခမရလည်းဘာမှမသိပါလားသူတို့ကိုပါလက်ကပြန်၍ပြောလိုက်လေသည်ထို့အခါသူသူကအဲ့ဒီမိကလေးလင်ယူတော့မှာတော့ဟုတ်ပါပြီလင်ယူပြီးရင်သမင်းဆိုင်မဖွင့်တော့ဘူးလားသမင်းဆိုင်ပိတ်မယ်ဆိုရင်လည်းစောစောပြောပြသမင်းဆိုင်ပြောင်းရမယ်ဆိုင်ကမပိတ်ပါဘူးစက်ပြီးရောက်မှာပါခမရကတော့တင်းတင်းမင်္ဂလာဆောင်ကြားပြီးဘာမှမတုံ့လို့ဘူးကိုတောင်းရွှေဆိုတဲ့လူတော့သမင်းတောင်မှမစားနိုင်တော့ပဲပြန်သွားရှာတယ်အဲ့လိုဘာဖြစ်လို့ထမင်းမစားနိုင်တာလဲနေမကောင်းဘူးလားနေမကောင်းရင်တော့ထမင်းမစားပဲနေတာအကောင်းဆုံးပဲကော်ဖီလေးပါလေတောက်နေဖို့အကြံပေးလိုက်ပါဟုသူသူကပြောလိုက်ရကိုပါလက်တီခေါင်းကိုကုတ်လိုက်လေသည်မဟုတ်ဘူးဗျကိုတောင်းရွှေရလဲတင်းတင်းကိုစိတ်ဝင်စားနေတာကိုပါလက်ကသူသူနားသို့တီးထုတ်ကပ်ပြီးပြောလိုက်သည်ဒုက္ခကြမှာပင်သူသူကဩဒီလိုလားဒုက္ခကိုပါလက်ကအမှန်ကတော့ကိုတောင်းရွှေတယောက်တည်းမဟုတ်ဘူးဗျဒီဆိုင်မှာသမင်းလာကပေးစားတဲ့သူတိုင်းကတင်းတင်းကိုစိတ်ဝင်စားနေတာပဲမိတ်ဆွေခမရစိတ်ဝင်စားဘူးလားသူတို့အကဲဆန့်၍မေးလိုက်သည်ထွက်ခါသူတို့ကခေါင်းကိုယမ်းလိုက်သည်ကျုပ်ဒီကောင်မလေးကိုစိတ်ဝင်စားပါဘူးကျုပ်ဒီဆိုင်မှာစိတ်ဝင်စားဆုံးကတော့ဝတိုင်းချစ်တဲ့သူပဲဟုသူတို့ကပြောလိုက်ရာကိုပါလက်သည်ရဲလီတော့ဤဝတိုင်းချစ်တာကတင်းတင်းတော်ဘွားကြီးဗျအဲ့ဒီမိမကြီးကိုခမရလိုချင်လို့လားကျုပ်ပြောတဲ့စိတ်ဝင်စားတယ်ဆိုတော့ယူဖို့ပြောတာမဟုတ်ဘူးစိတ်ဝင်စားလို့စိတ်ဝင်စားတယ်လို့ပြောတာမလွှဲတာလို့ဒီဆိုင်ကမိန်းမနှစ်ယောက်နဲ့တယောက်ယောက်ကိုယူရမယ်ဆိုရင်တော့ကောင်မလေးကိုယူပြီးသူ့တော်ဝတိုင်းချက်ခန့်မှာပေါ့ဒါမှလည်းတဘာဝကြတော့မှာပေါ့ကောင်မလေးကိုမယူဘဲနဲ့ဒီဆိုင်မှာထမင်းစားလို့ဖြစ်သေးတယ်ဆိုရင်တော့ဒီတိုင်းပဲပတ်စံပေးစားတာကောင်းပါတယ်ကောင်မလေးကိုမယူဘဲနဲ့ဒီဆိုင်မှာထမင်းစားနိုင်권ရှိပါတယ်ကောင်မလေးကိုမြူခြင်းလဲမြူပါနဲ့ဟုကိုပါလက်ကခန့်ကွန်ကောပြောလိုက်သည်ဒီလိုဆိုလဲပြည့်ရောဗျာဒါဖြင့်ခမရသွားတော့
သူတို့ကပြောလိုက်သည်ကိုပါလက်သည်သူနေရာမှရွှေ့မြီလုပ်ပြီးမှနေဦးလီမိစင်နာမည်ပြောကျုပ်နာမည်ကမောင်မောင်လို့ခေါ်တယ်မောင်မောင်ကဘာလုပ်ငန်းလုပ်တယ်လဲကျုပ်ကလက်မှုပညာအကြောင်းမှာလက်သမားပညာသင်တဲ့ဆရာလုပ်တယ်ကျုပ်ကိုယ်တိုင်လည်းရွှေကုံတိုင်ဘက်မှာပြိဘောကဆိုင်လေးဖွင့်ထားတယ်ဒုက္ခကြမှာပင်ကိုပါလက်လည်းတင်းတင်းပြေးသောဖိတ်စာပေါ်တွင်ကိုမောင်မောင်ပြိဘောကဆိုင်ရှင်ဟုရေးလိုက်သည်ပြည်လင်ကိုမောင်မောင်ဆိုသူအားဖိတ်စာကိုပေးလိုက်သည်ကိုမောင်မောင်လည်းဖိတ်စာကိုယူ၍ဘေးသို့ချထားလိုက်ပြီလေကိုပါလက်အားသတို့သမီးလောင်းပြောလိုက်ပါမင်္ဂလာဆောင်ကိုတော့ကြုံမလာနိုင်ဘူးတော်ကြကြရင်ဂရင်တလုံးတော့လက်ဖွဲ့အဖြစ်ပို့လိုက်ပါမယ်သတို့သားဘယ်သူလဲဆိုတော့တီးအောင်ဖတ်ကြည့်ပါအောင်လေသတို့သားခမည်းမဟုတ်ဘူးလားဟုကိုမောင်မောင်ကပြန်၍မေးလိုက်သည်ဘယ်နဲ့ကြောင့်ကြုံတဲ့ကြီးပေးစားနေရတာတော့ဆန်နီဆိုတဲ့သူနဲ့ယူမှာဗျခမားပြောတဲ့ဆန်နီကိုကြုံမသိဘူးဒီဆိုင်ကိုဘောင်းမီနဲ့အမြဲလာနေတဲ့လူဟာလေခမားမသိဘူးလားအော်ဟုတ်ပြီဟုတ်ပြီကြုံသတိထားမိပြီခမားအနေနဲ့ဒီတခါတော့သတိထားဖို့ရသေးတာကိုဟုခနဲ့တက်တဲ့လေးတန်းဖြင့်ပြန်ပြောလိုက်သည်ကြုံသေးသေးချာချာသတိထားမိပါတယ်သူလဲကြုံတို့လူပဲဒီမှာထမင်းလာကပေးစားလူမဟုတ်လားဖတ်ဖြူရောနဲ့မိမချလေးပဲဒီသူမျက်နှာကလည်းအင်္ဂလိပ်လိုလိုမြန်မာလိုလိုနဲ့ပြီးတော့မျိုးဆက်ပုံမရဘူးအဲ့လိုမျိုးမဆက်တဲ့မိမချလိုကောင်းလေးကိုဒီမိကလေးကဘာဖြစ်လို့ယူရတာတော့ဒီဆိုင်မှာယောက်ျားတွေအများကြီးရှိတာပဲတကယ်ဆိုခမည်းတော်ယူရဲဆိုရင်တောင်းဟုတ်သေးတယ်ဟုကိုမောင်မောင်ကပြောလိုက်တဲ့တွင်ကိုပါလက်ကြီးကအလိုမိတ်ဆွေမျက်စီထဲမှာတင်တင်နဲ့ကျုံနဲ့ထိုက်တန်နေတယ်ပေါ့လေဘဲနဲ့ကြောင့်မထိုက်တန်ပါတော့ခမားကယောက်ျားတယောက်နဲ့တူတယ်ပြီးတော့မြမဆစ်ဆစ်တယောက်နဲ့လည်းတူတယ်ကျို့ဟာအဲ့ဒီမိန်ကလေးရဲ့အုတ်ထင်းသူဆိုရင်ဟိုမိမရှာကောင်နဲ့မပေးစားဘူးခမားနဲ့ပေးစားလိုက်မယ်ထို့သူပြောလိုက်သည့်တွင်ကိုပါလက်ကမိတ်ဆွေဝတ်သားရင်တစ်ပွဲတော့ထပ်စားပါဦးကျို့ကကြွေးပြရစီဟူ၍ပြောလိုက်သည့်တွင်ထို့နောက်ကိုမောင်မောင်သည်ထမင်းစားပြီလျင်ပြန်သွားလေသည်ညမကြာမီ၌ချယ်ရီကိုင်းတစ်စီးဖြင့်တင်တင်းဤဆိုင်သို့ဂရင်ကြီးတလုံးရောက်လာလေတော့သည်ဒုဂရင်မှာတင်တင်တို့မင်္ဂလာဆောင်အတွက်ကိုမောင်မောင်လက်ဖွဲ့လိုက်သောဂရင်ဖြစ်သည်တင်တင်သည်ကိုမောင်မောင်အားလွန်စွာကျေးဇူးတင်လေသည်ထို့ပြင်ကိုမောင်မောင်ဆိုသူအားစကားပြောရ၌ကြွဆက်ဆက်နိုင်တော်လဲစိတ်သဘောထားမှာမဆိုးလားဟုမှတ်ချက်ချလိုက်သည်နောက်တစ်နေ့ထမင်းစားချိန်တွင်ကိုမောင်မောင်ရောက်ရှိလာသောအခါ၌တင်တင်သည်ငိုယို၍အလုရှုပ်နေသည်ဆိုင်တွင်မှသမင်းစားနေသူများလည်းထမ်းရမလို့ထရမလို့ဖြစ်နေသည်ကိုမောင်မောင်သည်ဒုံဆိုင်အတိုင်းတောင်စုံစပွဲသို့သွားကဝတ်သားဟင်းနှင့်သမင်းကိုမှားလိုက်သည်ဘေးနှင်ဆရာကိုပေါ်လက်သည်ကိုမောင်မောင်စပွဲသို့ရောက်လာပြီးလင်းခက်တော့ကိုမီပြူဘာရီခက်နေရလဲတင်းနဲ့အတွက်ခက်တယ်ပြောတာတင်းတဲ့ကလေယူမှာမဟုတ်လားလေယူတာမခက်ပါဘူးဗျာကျုပ်မနေ့ကဂရင်းလုံးပို့လိုက်တယ်ဟုကိုမောင်မောင်သည်မိမိပြောလိုသောစကားကိုစက်တိုက်ပြောလိုက်သည်ထို့အခါကိုပါလက်ကခမရဘာတွေလျှောက်ပြောနေရလဲဖြစ်တာဒီလိုဗျစန်ဒီတယောက်မနေ့ကပဲဘကိုးကိုပျော်ပွဲစားထွက်တာမင်္ဂလာတို့မှာကားမောက်လို့တဲ့ဒဏ်ရတော်တော်များတယ်တေဖို့ဘက်ကများတယ်ဆိုပဲဟာတနာစရာပဲဖိတ်စာတွေလည်းရိုက်ပြီးကုန်ပြီအကောင်လေးများတည်သွားရင်တော့ကောင်မလေးခမရအပြိုဆက်ဆက်ကနေမုတ်ဆိုးမှဖြစ်အောင်မယ်ထို့ချင်း၌တင်းတင်းသည်စေယုံတို့တစ်ခေါက်ထပ်၍လိုက်သွားသည်။များမကြာမီ၌ပင်ဆိုင်လူသမားလေးတူစေယုံကပြန်လာပြီးဒေါ်ပူကြီးအားဒေါ်ပူကိုစံနေတော့တေးပြီးဒုတန်ကိုတဆိုင်လုံးကြားလိုက်ရသည်။ဒုချိန်၌ကိုတောင်းရွှေသည်ထမင်းစားနေသည်ဖြစ်အားထမင်းတပကံကုံသွားသည်ဖြင့်နောက်ထပ်တပကံထပ်ထည့်လိုက်သည်။ဒုတို့ထမင်းထပ်၍ထည့်သည်ကိုကိုပါလက်ကမြင်သွားလေသည်။ဟိုမှမြင်လား။ကိုတောင်းရွှေထမင်းနေထပ်ယူနေတာဟူ၍ကိုပါလက်ကပြောလိုက်သည်။မြမကြမီ၌တင်တင်လဲရှာကြည့်တငယ်ငိုကြွ၍ဆိုင်သို့ပြန်လဲရောက်ရှိလာသည်။တို့ကြောင့်ရွှေညာသူတင်တင်နဲ့ဆန်နီဘာတူတို့၏မင်္ဂလာဆောင်သည်ကန်တရား၏ဖြစ်စည်းခြင်းကိုခံလိုက်ရလေတော့သည်။အထက်ပါဖြစ်ဖြစ်များဖြစ်ပွားပြီး6လခန့်ကြာသောအခါဘီရင်ဆရာကိုပါလက်သည်ကိုမောင်မောင်ထမင်းစားနေသောနေရာသို့ရောက်ရှိလာပြီးလျင်ကိုမောင်မောင်၏အခက်တော်ကျုံပြန်ပြီ။ဘာရီခက်နေလာတယ်ဘေးရီဆရာကိုပါလေခမရလက်ပေါ်ရာဟုစင်းနေပြီလားမဟုတ်ဘူးဗျကိုတောင်းရွှေဆိုတဲ့သူကတ
တင်းတင်းကိုအတင်းကတ်နေတယ်။နက်ဘက်ကဆိုမော်ဘီဘက်ပြောပွဲစားထွက်ဖို့တောင်းစီစဉ်နေတယ်။တင်းတင်းကလည်းလိုက်မလို့တဲ့။ခမည်းအခုပြောတဲ့အထိတော့ခက်တာတခုမှမပါဘူးဟုကိုမောင်မောင်ကပြန်၍ပြောလိုက်ရ။ကိုပါလက်သည်ခေါင်းကိုကုပ်၍တောင်းရွှေကပြောပွဲစားထွက်မယ်လို့ညာပြီးခေါ်တာဗျ။ဘယ်သူမှမပါဘူး။တို့နှစ်ယောက်ထဲကြံပါစီဗျာ။အဲ့လိုကြံလို့များရသွားရင်တော့ကျုပ်ကသူတို့မင်္ဂလာဆောင်အတွက်ဗီဒီယိုကြီးတုံးလက်ဖွဲ့လိုက်အောင်မယ်။ကျုပ်ကတော့အဲ့လိုဖြစ်စေချင်ဘူးကိုမမောင်ရဲ့တောင်းရွှေဆိုတဲ့ကောင်ကလူပြိုမဟုတ်ဘူးသူမိမကမဦးဘင်းမှာရှိတယ်နမဲနဲ့တကွာတည်တယ်ဒီကောင်ကတင်းတင်းကိုလူပြိုဆိုပြီးလှိမ့်ထားတာပြီးတော့လက်ပံသွားမဲ့မော်ဘီဆိုတာကလည်းဟိုးမြို့စုံပေါ်တော်မူဖျားနာမှာဗျဘယ်အိမ်ကိုသွားမယ်ဆိုတာကျုပ်ကောင်းကောင်းသိတယ်ကောင်မလေးတော့ရေရည်နဲ့ပါပြီဗျာအဲ့ဒီအိမ်ကစားရေးဆရာတယောက်ရဲ့အိမ်ဗျအဲ့ဒီစားရေးဆရာကအသက်50ပြည့်ရေသေးဝပြီးရေသေးအကြောင်းအဖြစ်အသုံးပြုဖို့အတွက်ဝယ်ထားတဲ့အိမ်ကလေးပြဒီလူကလည်းတနှစ်နေလို့အဲ့ဒီအိမ်ကိုတစ်ခေါက်ရောက်တာမဟုတ်ဘူးသူကရန်ကုန်မှာနေတာသူနဲ့တိတဲ့သူတိုင်းကပျော်ပွဲစားထွက်မယ်ဆိုပြီးတော့သွားတောင်းရင်သူကပေးလိုက်တာပဲအဲ့ဒီမှာတချို့ကသူ့စီရတော့ယူပြီးမော်ဘီကသူ့အိမ်ကလေးမှာချိန်ပြီးဖက်ရကြတာရှိတယ်တမီးစားချိန်တွေ့တာတွေလည်းရှိတယ်လင်းနဲ့မယားနောက်မီးလင်းနဲ့ကောင်းတွေလည်းပါတယ်ဟုပြောလိုက်လေသည်တခါမောင်မောင်ကခမည်းပြောတဲ့စာရေးဆရာဆိုတာဘသူတုံးဟုမေးလိုက်ရကိုပါလက်ကကိုမောင်မောင်၏အနာသို့ကပ်ကစာရေးဆရာဘသူဟုပြောလိုက်လေ၏ထို့ကြောင့်ကိုမောင်မောင်ကဩတိတယ်တိတယ်သူ့စာတွေကျုပ်အများကြီးဖတ်ဘူးတယ်ကျုပ်နဲ့လည်းနည်းနည်းပါးပါးရင်းနေတယ်ကျုပ်စီမှာဖျားဆင်တစ်ခုအဖူတယ်ဗျဟု၍ပြောလိုက်သည်ထို့နောက်ကိုမောင်မောင်သည်ကိုပါလက်အားလက်ဖိတိုက်ဥမီဟုဆိုကရွှေကိုတိုင်ဘသူခေါ်သွားသည်နောက်တနေ့နဲ့နဲ့၈နာရီထိုးလောက်တွင်မော်ဘီမြို့အထွက်ပေါ်တော်မူဖရာသူသွားသောမြင်းဒီလန်းလေးပေါ်တွင်ကားနက်ကလေးတစီမောင်းနှင်၍လာလေတော့သည်ဒုကပေါ်တွင်ကယောက်ျားတူ၎င်းဘေးတွင်မိန်းကလေးတူလိုက်ပါလာလေသည်ဒေယောက်ျားနှင့်မိမမှာကိုတောင်းရွှေနှင့်တင်းတင်းဖြစ်သည်ဟုဖော်ပြရန်လိုမည်မထင်တော့ပါကိုတောင်းရွှေချောင်းချလာ၏လားတင်းတင်းတော့မလာရဲဘူးမဖော်ရီရောက်နေနေပါပြီဘာမှမကြောက်ပါနဲ့ထို့သူပြောပြောဆွဆွနဲ့ကိုတောင်းရွှေသည်ကားကိုစစ်မောင်းနေလာခဲ့ရာခြံနှစ်ဘက်ကွက်လက်သို့ရောက်လျင်ခြံတွင်းသို့ကားကိုမောင်းဝင်လိုက်သည်ခြံမှာဝါပင်များတဲပင်များရှိသည်ခြံအလဲတွင်ပြင်တောင်အလေးတစ်လုံးစောက်ထားကခြံ၏နောက်ဖက်တွင်ဝါမောင်းတံကိုအသုံးပြုရသောအုပ်ရည်တွင်တစ်ခုရှိသည်ခြံတွင်း၌လူသူတစ်စုံတစ်ယောက်ကိုမျှမတွေ့ရသဖြင့်တင်းတင်းကဘယ်မှလဲလူတွေတယောက်မှလည်းမတွေ့ပါလားသူတို့ကနောက်ကျနေကြထင်တယ်။ကိုမလိန်မှုတင်တင်လာပါအိမ်မော်တပီဆောင်းအောင်လူမြင်လို့မတော်ဘူး။သူတို့ပြောပြောဆိုဆိုအိမ်တကားကိုဖွင့်၍တင်တင်အားအိမ်မော်တို့အတင်းခေါ်လိမ့်၏။တင်တင်လည်းအိမ်မော်တို့လာ၍တက်သွားရသည်။တွေ့အခါကိုတောင်းရွှေကအိမ်တကားကိုပေးလိုက်သည်။ပြီးလျင်တင်တင်အားအတင်းတိုင်းဖက်လေတော်သည်။တင်တင်ကယုံ၏။ကိုတောင်းရွှေကတင်တင်အားခြေချင်းချိတ်၍ကျမ်းပေါ်သို့လှဲချလိုက်သည်တင်တင်ကအော်၏ကိုတောင်းရွှေကပါးစပ်ကိုပိတ်ထား၏တင်တင်ကလုံချီကိုကင်ထားရင်ခွေးမျိုးလူရုပ်မှာဟုဆဲသည်ကိုတောင်းရွှေကတင်တင်ကိုဘေးသို့ကိုယူကာယာကြီးအိတ်လိုက်သည်ထိုအချိန်၌မှာပင်ကိုတောင်းရွှေ၏နောက်ကျောစီမှဟဲ့ကောင်ဒီမှာကြည့်စမ်းဟု၍အတန်တန်ထွက်ပေါ်လာသဖြင့်နောက်သို့လှဲကြည့်လိုက်ရာတင်တင်၏ရွှေညာသူထမင်းဆိုင်တောင်ကလေးတွင်မြည်သူနှင့်မျှအယောတဝင်မလို့ဖဲမုံတေတေဖြင့်ထမင်းစားနေလေရှိသောသူဖြစ်ကြောင်းကိုကိုတောင်းရွှေကောင်းစွာမှတ်မိသည်ထို့သူ၏လက်ထက်တွင်38ဖို့6လုံးပြူးတစ်လက်ကင်ထားသည်ကိုတွေ့ရသည်ကိုတောင်းရွှေသည်ကြောက်ကြောက်လန့်လန့်ဖြင့်ခမည်းခမည်းဟုပြောလိုက်၏တင်းတင်းမာမူရှက်လုံးသဖြင့်ငိုကြွေးနေလေ၏ထို့အခါမုံတေတေလူကမင်းဟာလူယုံမှာပဲမင်းမသားကြီးများကြီးရှိရတာနဲ့ဒီမိန်ကလေးကိုဘာဖြစ်လို့ကြံရတာတော့ဟူ၍ပြောလိုက်စင်မှာပြင်အိမ်ပေါ်သို့နောက်ပိတ်ပေါက်မှနောက်တယောက်တက်လာပြန်သည်သူတို့မှာကိုပါလက်ဖြစ်သည်ကိုပါလက်ကိုမြင်ရင်တင်းတင်းကဟင်ကိုပါလက်ကြီးတင်းတင်းကိုကယ်ပါအောင်ဟူ၍ပြောလိုက်ရာကိုပါလက်ကနင့်ကိုကယ်ဖို့ဟော်ရီမောင်မောင်ကိုငါကသတင်းပေးလိုက်တာငါအလုပ်ကကယ်ဖို့မဟုတ်ဘူးဟိုကောင်ကံဖို့အလုပ်ပဲရှိတယ်သူတို့ပြော၍ကိုတောင်းရွှေရင်ဝကိုခြေထောက်ဖြင့်စောင့်ကန်လိုက်လေသည်ထို့နောက်ကိုမောင်မောင်သည်ကိုတောင်းရွှေထံမှမော်တော်ကားတော့ကိုယူ၍တင်တင်လာဘာမှရှက်လည်းမရှက်နဲ့ကြောက်လည်းမကြောက်နဲ့ကားပေါ်တက်ဟုဆိုကာ
၎င်းကမော်တော်ကားကိုမောင်းသည်ကိုပါလက်ကြီးလည်းအိမ်ပေါ်မှအပြေးဆင်းလာပြီးလင်နောက်မှတက်လေသည်မော်တော်ကားလေးသည်လာလန့်အတိုင်းပြန်၍မောင်းထွက်သွားသည်အချိန်မီကိုကြီးတို့ရောက်လာပြီလို့ပဲဟုတင်တင်ကပြောလိုက်သည်အချိန်မီရောက်လာတာမဟုတ်ဘူးမနေ့ညကလေးကကျို့တို့နှစ်ယောက်ကရောက်နေတာကိုတောင်းရွှေဆိုတာဘယ်လိုလူစားဆိုတာတင်တင်ကိုယ်တိုင်သိရအောင်လို့ခဏလေးစောင့်နေတာကျို့တို့နှစ်ယောက်စလုံးအတွင်းခန်းထဲမှာရှိတယ်ဟုကိုမောင်မောင်ကပြောလိုက်သည်ထွက်ခါကိုပါလက်ကြီးကသူ့မိမကိုလည်းမနေ့ကတန်ကျိုးရိုက်လိုက်ပြီညအသင်းမောနဲ့လိုက်လာရင်ရန်ကုန်ကိုရောက်နေလောက်ပြီလိုက်လာဖို့လိမ့်စာကိုလည်းတင်တင်ဆိုင်လိမ့်စာပဲကျို့ကပေးလိုက်တယ်ဒါနဲ့နေစမ်းမအောင်ကိုပါလက်ကြီးတောင်းရွှေကိုဘယ်လိုလုပ်ပြီးတော့ထားခဲ့တယ်လဲခမရတို့နှစ်ယောက်အိမ်ပေါ်ကဆင်းသွားရောကျုပ်လည်းသူ့ကိုခြေထောက်နဲ့နှစ်ချက်ဆက်ပြီးတော့ကမ်းသေးတယ်အဲ့ဒီမှာသူကကုန်းပြီးတော့ထလာမယ်လို့မှပချိတ်ကိုလက်သိနဲ့တစ်ချက်ထိုးလိုက်တာအယုတ်ကျိုးပြက်လဲကြပြီးငြိမ်သွားလျက်ကားဆက်နှိုးနေတော့ဝုံကနေကြားတဲ့အတန်ဟာအဲ့ဒီကောင်လဲကြသွားတဲ့အတန်ကိုဟုကိုမောင်မောင်ကပြောလေသည်ဒီကောင်တော်တော်သဲငယ်တဲ့ကောင်ပဲတခါတည်းမေးသွားတော့တာပဲဒါနဲ့ကျုပ်လည်းသူ့အိတ်ထဲကပတ်စံကိုနှိုက်လာခဲ့တယ်ဒီကောင်မှပတ်စံတစ်ပြားမှမရှိတော့ဘူးအဲ့ဒီပတ်စံကတော့ရေရရာဖို့အဖြစ်ကြုတ်ယူလိုက်ပြီဟုကိုပါလက်ကြီးကပြောလိုက်သည်တွေ့ခါကိုမောင်မောင်ကမရေစဘူးအတန်ထွက်အောင်ရေးလိုက်သည်မြကလူကိုလက်လက်သိနဲ့ထိုးပတ်စံအိတ်ကိုလည်းနှိုက်လာခဲ့သေးတာကိုဒီကောင်ကတော့ဒီလိုလို့မှတန်ပါဗျတွေ့ခါကိုမောင်မောင်ကဒီကောင်လုတ်တဲ့ဌာနကစက်ပစ္စည်းတွေတန်တဲ့ပစ္စည်းတွေနဲ့ပတ်သက်တယ်ဗျအဲ့ဒီကောင်ကကြက်တန်းကကလားပွဲစားတယောက်နဲ့ပေါင်းပြီးတော်တော်များများအယောင်ဝယ်လုပ်ထားတယ်အဲ့ဒီကိစ္စကကျုပ်မှာတက်တဲ့အထောက်ထားပြပြဆုံဆုံရှိတယ်။အဲ့ဒါနဲ့မင်းကကျုပ်လက်သက်ဆိုင်ရာကိုသတင်းပေးလိုက်ပြီ။သက်ဆိုင်ရာကဒီနေ့ဒီကောင်ကိုဖမ်းမယ်နေပဲ။၎င်းတို့ဤကားကလေးမှာမော်ဘီမှထောက်ချက်ထောက်ချက်မှမင်္ဂလာတို့မင်္ဂလာတို့မှရန်ကုန်တို့တရွေ့ရွေ့ရောက်ရှိလာတော့သည်။ရန်ကုန်တို့ရောက်တော့အခါ၌ကိုမောင်မောင်သည်ရွှေတကုံဘက်သို့မမောင်းပဲဘားလန်းဘက်သို့မောင်းလာသဖြင့်တင်းတင်းကအကိုကြီးဘယ်မှမောင်းမလို့တော့ဟုမေးလိုက်သည်ရုံးကိုမောင်းမလို့ဟုကိုမောင်မောင်ကပြန်၍ဖြေလိုက်သည်ရုံးကိုဘာကိစ္စရှိတော့ဟုတင်တင်ကမေးလိုက်ရာကိုမောင်မောင်ကတင်တင်ကိုဒီလိုထားလို့ဖြစ်ဘူးအန္တရာယ်ရှိတယ်မကြာခဏဆိုသလိုဒုက္ခပေးမဲ့ကောင်းတွေနဲ့တွေ့လိမ့်မယ်အဲ့တော့တင်တင်ကိုကြုတ်ယူလိုက်မှဖြစ်မယ်ဟောဒီမှာစာကြုတ်နှစ်စာကြုတ်အသင့်ရေးလာခဲ့တာကျင်းနဲ့လားဟုပြောလိုက်သည်တင်တင်ကငြိမ်၍နေလိသည်ငြိမ်နေခြင်းမှာကိုမောင်မောင်၏စကားကိုငြင်းပယ်ခြင်းမရှိကြောင်းဖော်ပြခြင်းပင်ဖြစ်သည်ထို့နောက်တွင်ကကိုပါလက်အားတက်တဲ့အရာထား၍တင်တင်နှင့်ကိုမောင်မောင်သည်လက်ထပ်လိုက်ကြလေတော့သည်လက်ထပ်ပြီး၍ပြန်လာတော့အခါ၌ဘေးရင်ဆရာကိုပါလက်ကကိုမောင်မောင်တို့လိုးလိုက်ပုံကတော့ပိုင်တပြားထို့ခါကိုမောင်မောင်ကကျုပ်ကမပိုင်သေးရင်ခြေနောင်ထဲဝင်နေတဲ့အချင်းကိုတောင်းထားပြီးရိုက်မယ်လူမျိုးမဟုတ်ဘူးဗျပိုင်မှလှုပ်လို့ရှိတယ်ဟုပြောလိုက်ရာတင်တင်ကကိုမောင်မောင်၏ဘိုက်ခေါက်ကိုသူ၏လက်ကလေးဖြင့်ဆွဲလင်လိုက်သည်ဆိုင်သို့ပြန်၍ရောက်လာတော့အခါဒေါ်ပုကဟဲသွားတော့ငါတယောက်နဲ့ပြန်လာတော့တယောက်နဲ့ပါလားဘယ်လိုတွေဖြစ်တာလဲမိတင်ရဲ့ဟုမေးလိုက်ရာတင်းတင်းက၎င်း၏ဖြစ်ပျက်အလုံးစုံကိုဒေါ်ပုအားပြောပြသည်ဒေါ်ပုလည်းငြိမ်၍နားထောင်နေသည်တင်းတင်း၏စကားဆုံးသွားတော့အခါငါပြောတယ်မဟုတ်လားဒီကောင်ကတထုပ်မှမှ၆တိုင်နဲ့ပါတဲ့ကြောက်ဖျောင်းတိုင်လိုဟာမျိုးကြောက်ဖျောင်းတိုင်မှာတခြားဖျောင်းနိုင်တယ်မတူဘူးသိက္ကိုတက်တက်ရဲ့ရဲ့ရှိတာအခုလဲဒီကောင်လှုပ်လိုက်ပုံကတဲပြီးတက်ရက်ပါလားဟိုမှာထိုင်နေတာတောင်းရွှေမရပေါ့ဟုဒေါ်ပုကပြောလိုက်သည်ဒုနေမှာစ၍ကြောက်ဖျောင်းတိုင်နဲ့တူသောကိုမောင်မောင်နဲ့ရွှေညာသူတင်တင်တို့သည်အကျဉ်လင်မယားဖြစ်၍သွားသည်ဖြစ်ရာကိုမောင်မောင်လက်ဖွဲ့ခဲ့သောဂရင်ကြီးမှလည်းကိုမောင်မောင်နဲ့တင်တင်တို့အဖို့မင်္ဂလာခန်းဝင်ပစ္စည်းဖြစ်၍သွားလေတော့သည်တို့ကြောင့်ကိုပါလက်ကကိုမောင်မောင်တို့ကအားကြီးပိုင်နေဗျာသူမင်္ဂလာဆောင်အတွက်သူကိုယ်တိုင်ခရင်ကြီးတလုံးကြိုပြီးတော့လက်ပွဲထားတယ်ဟုမကြာခဏနောက်ပြောင်လေရှိသည်တင်းတင်းတို့မင်္ဂလာဆောင်ပြီးများမကြာမီ၌ပင်ကိုတောင်းရွှေထောင်ချသွားလေတော့သည်ကိုတောင်းရွှေထောင်ချပြီးများမကြာမီ၌ဘေးတွင်ကိုပါလက်ကြီးသည်ဟင်းချက်ကောင်းသောဒေါ်ပူကြီးအားခိုးပြေးသွားသည်ဖြစ်ရာတင်းတင်းရွှေညာသူထမင်းဆိုင်သည်အပြေးပိုင်ပိတ်လိုက်ရလေတော့သည်